ကျွန်တော်တို့နားလည်မှုကတော့ပိုရှိရတာပေါ့အရင်သမီးအမေကသားပေါ့မှာမထောက်နေတော့ပတ်ရပို့ရပြှီးတိော့အများကြီးရှိရတာပေါ့နည်းနည်းများပြစ်လာပြီဆိုတော့ပို့ပြီးတော့နားလည်မှုရှိတယ်နောက်ပြီးသမီးသားပေါ့တွေကကျွန်တော်ကနားလည်မှုအများကြီးရှိခဲ့ကြတယ်အဲတော့ယူတဲ့အခါမှာတော့တချို့အခက်အခဲလေးတွေရှိပြီပဲလေတော်တော်များများအဆင်ပြေပါတယ်ဟုတ်ဟုတ်ဟောပါလေနားလည်မှုကကြတာလေအဲအမားလို့ပြောတယ်အမားလို့ပြောအဲ့တော့မကြခင်အချိန်ကလေးရပါတော့အဲ့တော့မကြရင်အချိန်လေးရနားလည်မှုကဘယ်လိုယူရလဲဆိုတော့ဗောနော်။ယောက်ျားလေးကအ Shop ပြီးမှသားနဲ့အစင်ပြီးမှလေးနော်အဲ့ဒါသူပြောတာဆို။အ Shop ပြာဘာဖြစ်လို့လဲဆိုတော့လေဒီလားအိမ်တော်တခုမှကြာတော့လေမိကလေးဆိုတဲ့တဘာဝကိုကချော့မှာကိုအစင်ပြီးမှလေ။ယောက်ျားလေးရဲ့တဘာဝကိုကအဲချော့ပေးရမယ်မိကလေးအချော့ခံရမယ်ဗောနော်။အဲ့လိုမျိုးတဘာဝကအစင်ပြီးမှဖြစ်တော့ကြအောင်ရန်ဖြစ်တဲ့အခါကျရန်ဖြစ်ပြီးတိုင်းပဲယောက်ျားလေးကချော့မှသားနဲ့ဒီအဆင်ပြေမှာပေါ့နော်နောက်ပြီးတော့မှသာလဲပြီဒီဖြစ်တဲ့ပြဿနာကိုဟိုပြန်ပြီးတော့ဟိုမကြိုက်တဲ့ဟာသူမကြိုက်တဲ့ဟာကိုမကြိုက်တဲ့ဟာအဲ့လိုမျိုးပြောပေါ့နော်အဲအဲ့လိုမျိုးသာ gentleman ဆန်တယ်ပေါ့နော်ထားရတော့အဲ့လိုမျိုးပဲအဲ့လိုမျိုးပဲထည့်တယ်ဒါပေမဲ့သူ့လည်းအဲ့ဒါပြောထားရတော့မဟုတ်ဘူးသူဒါပေါ့သူကအမြဲပြန်ချော်ရအဲ့တော့အဆင်ပြေပါတယ်ဟုတ်ဟောကြားမှုဆိုတာဒီလိုပေါ့တိခါရတော့အများကြီးပါယောက်ျားလေးကတော့အမြဲတမ်းဟိုတိတာမခံနဲ့အဆင်မပြေဘူးတိမခံရတာပါဘာလို့လို့လဲတိမခံဘူးဆိုတာပေါ့လေအဲ့ဒါကိုတမိသားပွားတယ်ကလည်းသိခံပါတယ်အင်္ဂါနယ်ပွားမှလည်းသိခံပါတယ်ဒါပေမဲ့သူပြောင်းလဲသွားတာဆိုတော့ကျွန်တော်ကအဲ့လိုမယူခင်တဲ့ဟိုကနားလည်မှုအရင်ရှိခဲ့ကြတော့ဟို23တိတ်ပြီးတော့ညိစရာမရှိဘူးပြဿနာရတော့တိတ်ပြီးတော့မရှိဘူးเนาะအဲ့လိုမျိုးကြီးမဟုတ်ဘူးတမိသားပွားတယ်ဟိုကဟိုတန်တန်မင်းမင်းညင်ညင်တန်တန်နဲ့ပဲသွားနေတော့လေဒီအိမ်တော်ကြွားသွားတယ်ဆိုတော့ခေါင်းစဉ်ကြီးအောက်သူ့သားရောက်သွားတယ်ဒါပေမဲ့နားလည်မှုပါညာကြောင့်အဲ့လိုကြီး23ညိစရာမရှိဘူးပေါ့ဗျာဟုတ်3နှစ်ကြောင့်ဟိုဒီနှစ်ဆိုဟိုဒီတကြံ April 21ဆိုရင်ပေါ့21ဆို4နှစ်ပြည့်မယ်ဟုတ်အဲ့ဒါတနေ့မပြည့်သေးတနေ့မပြည့်သေး6လားဆိုတော့ဟုတ်မိသားစုလို့ပေါ့ဟိုမောင်နှမတွေလို့ကိုမိသားစုဒါကျွန်တော်က family တိုင်းသွားတာဆိုတော့ဟိုသူကမိမကြီးဒီလိုတော့ယောက်ျားကြီးဒီလိုပေါ့ကောင်းကြီးဆိုနေရာတိုင်းနေကြတာပေါ့ဒါလုံးတော့ကောင်းတယ်အယောက်ျားဒါလေးလုံးကြီးအာမိမဒါလေးလုံးသူတစ်ခုနဲ့တစ်ခုကိုတယောက်တစ်ယောက်တတိုင်းမိမအဲ့လိုတော့ပြောဖြစ်တာပေါ့ဟိုဖာသီဖာသာကြီးနေလေးနေတာတိတ်မရှိဘူးနောက်ပြီးတော့ကြောက်မိမကတော့ဟိုကြော်ညာဝင်တာတော့ပေါ့ဒါတအားစော်တယ်ဆော့တယ်ဆိုတာဟိုလိုမျိုးပေါ့နော်ပုစကူတွေနဲ့လေခလေးလိုပဲအဲ့လိုတခါကြာရင်အဲ့လိုဆော့တယ်ကစားရတယ်အိမ်မှာဆိုရင် तू ဟိုအမားတို့ရိုက်ရင်လည်းရိုက်အောင်ပေါ့နော်ကျွန်တော်ပြကြရလေးရှိကစားစရာအယုံလေးရှိတယ်အိမ်မှာကလေးမရှိဘူးနော်ကျွန်တော်ကလေးမျိုးရတယ်နောက်နေ့မှကလေးယူမှာဒါပေမဲ့ခလေးကစားစရာအယုံရှိအဲ့ဘာသူဆော့တာလဲဆိုတော့ကျွန်မင်းမဆော့တာဟုတ်လားဟုတ်တော့တယ်ပြောတယ်ပြောတယ်ပြောတယ်နော်ကစားစရာဟိုလိုမျိုးခလေးလိုမျိုးဟိုလိုကားလေးနဲ့ဆော့တာပါအဲ့လိုမျိုးတော့မဟုတ်ထားရတော့ပစ္စည်းကွာစီဟိုအယုတ်လေးဆိုကြိုက်တယ်။ဟိုထားပါတော့ဟိုတပြက်စီတေးလေးဆိုကြိုက်တယ်။တပြက်စီတေးလေးခေါ်ပြားတေးလေးတွေအမိုက်ပုံးတေးလေးတွေအဲ့လိုမျိုးလေးကြိုက်တယ်။ဒါပေမဲ့ဒီကားရရောအိမ်တေးလေးတွေဟမ်ကားရရောအဲ့လိုမျိုးလေးကြိုက်တယ်ပေါ့နော်။အဲ့ခါကျတော့အဲ့ဒီမျိုးလေးအဲ့လိုမျိုးလေးရှိရင်ပြောပေါ့နော်။အပြင်ရင်လည်းအယုတ်အဲ့လိုမျိုးအယုတ်တေးလေးတွေဆိုတွေ့ရင်လည်းဝယ်တယ်ဝယ်တဲ့ခါကျအဲ့ထဲမှာလည်းအများကြီးပဲ။အာตู่ไม่ได้เอาแหวนท่าอ่ะแหละชื่อแหละแต่คราวนี้จ่ายแล้วด่าเบยมาแหวนท่าอ่ะแหละวะเนาะไอ้မျိုးนี้สัจจาเลยไล่แหวนจนว่าไอ้မျိုးตู่โหก้าม้องเนี่ยวะอะกูๆๆโซยอ่ะจนว่าโบ๊ะซุไปไล่ได้ไปอยู่หอบตู่ถั่วทางเนี่ยบ่คลี้โหสัจจาเลยเปียโหติล่ะตุ้ยได้อเถยเลยสัจจาเลยเลบ่ปูกองเลยตุ้ยไปโซไอ้မျိုးยัดไข่กันตาอยู่อ่ะจนตะคาจาอเถยม้องด้วยอ่ะไส้กอกไอ้မျိုးซ่อไอ้မျိုးซ่อได้หามัดอ่ะบาแล้วตะนาเนี่ยโหอุทุอุจีไม่ရှိถ่ายด้วยอ่ะจ๋าดิถ่ายแล้วโหပစိပစံများတတ်တယ်မိကလေးမဟုတ်တယ်လို့ तू ကလည်းအဲ့လိုမျိုးလိုက်ပြီးတော့ဟိုလိုက်ပြောတတ်တဲ့ तू မဟုတ်တဲ့ခါကြတာလေပြဿနာအထွေထူးမရှိဘူးမရှိပဲနဲ့ဟို तू ကကြတော့အဲ့လိုမျိုးစိတ်ရှည်ရင်တော့ तू စိတ်မရှည်တတ်ဘူးလေ तू ရဲ့အမေရောက်ခမရပြပြမယ်စိတ်မရှည်တတ်ဘူး तू ကိုယ်နဲ့ပြောပါဘာနော်စိတ်မရှည်တတ်ဘူးဒါပေမဲ့နောက်ပိုင်းကြတော့မှ तू ကအဲ့လိုမျိုးကိုနဲ့ပတ်သက်ပြီးစိတ်ရှည်ရကိုသူ့ရဲ့မိဘတွေအမတွေသူ့မိသားစုတွေ तू စိတ်ရှည်လာရပါဘာနော်အထက်ထင်တာကတော့ဒါ तू ဖျားတရားကျေးဇူးလို့ပဲပြောလို့ရတယ် तू ကဖျားတရားစပြီးရောက်ချလုပ်တဲ့အချိန်ကနေစပြီးတော့ तू အကုန်လုံးပြောင်းလဲသွားအကုန်လုံးပြောင်းလဲသွားထိုက်လဲသူ့အမတိတ်ပြီးတော့ထိုင်းလည်းမလို့သူပြီးတော့ तू အဲစိတ်ရှည်တဲ့အကျိုးရလက်ကလည်း तू ကိုယ်တိုင်လည်းခံစားပါဘူးဆိုတော့ तू အေဂျင့်နဲ့လေအေဂျင့်တဲ့ခါကျတော့ तू အဲစိတ်ရှည်တဲ့အကျိုးရလက်ကို तू တမဟုတ်ချင်းရတယ်ပေါ့နော်ပြီးတော့ tag ကိုလည်း तू ဟိုလိုတခါကျ तू အရန်တော့သားထွက်တယ်ဟိုပြီးခဲ့တဲ့တစ်ရက်ကပဲ तू နဲ့ထိုင်တဲ့အရန်တော့သားထွက်ပြီးတော့ထထအိမ်မစင်ဝါအိမ်မစင်ဝါခဏလေးပါအိမ်မစင်ဝါ तू အမတွေတိုင်း तू အမတွေကလည်းဘယ်လိုပြောမလဲဟိုသူတို့ကမိတ်ဘယ်လိုပြောသူတို့မှလည်းအိမ်အောင်ရှိရတဲ့ကြောင့်မသူတို့ကလည်းကိုချင်းစားတယ်ကိုချင်းစားတယ်မှထထမားရင်ထထကိုပြောတယ်မဲ့ तू မောင်မားခါကျရင်လည်းအဲ့လိုမျိုးများတတပြောရခါကျပါတော့ကိုအမရင်လည်းဖြစ်နေခါကျတိုင်းတခါကျရင် तू လည်းအမတွေကလည်းအမရရလေအမတို့မတိုင်နဲ့ကိုကကိုထိသိမ့်နိုင်ထိသိမ့်မဟုတ်ဘူးအမတမီးကလုံးဝထိသိမ့်နိုင်တယ်တမီးကသူ့ကိုလည်းထက်သူ့သူ့စိတ်ကိုနိုင်တယ်စိတ်ကိုလည်းနိုင်တယ်ဒါပေမဲ့မဟုတ်ဘူးတမီးတိုင်ရမှကျင်းနေမှာဆိုအဲ့လိုမျိုးတိုင်တယ်ပေါ့နော်တိုင်တဲ့ခါကျအဲ့လိုမျိုးပြောရမယ်ဆိုကို
ကိုအတွက်ကကြတော့ကိစ္စတူတူတူတိတ်မရှိပဲနဲ့ဟိုဟိုအဆင်ပြေတယ်ကိုသူ့မိသားစုနဲ့လည်းအဆင်ပြေတယ်နောက်ပြီးတော့သူကလည်းကိုပြန်ချော့တယ်ပေါ့နော်ပြန်ချော့တဲ့ခါကျတော့တိတ်တရက်တောင်တောင်နိုင်ပိုင်းအတွင်းမှာပြန်ပြီးတော့အဆင်ပြေတော့အဲ့ဒါနော်အင်တာတတန်းအဲ့ဒီအခုတနည်းမပြေသေးတခါပဲပြန်ဖြစ်သေးတယ်အာရေစားတတန်းတော့ကလည်း၄ခါပြန်ဖြစ်တယ်၄နှစ်၄နှစ်၃နှစ်အတွင်းမှာ၄ခါပြန်ဖြစ်တယ်ဟုတ်တယ်အဲ့တော့အဲ့လိုပဲတော်တော်ကြာတယ်ဟုတ်ကဲ့ကျွန်တော်ဟိုမှာရင်းအင်တာဗျူးတော့ဇန်မဲလောက်ပါဇန်မဲလောက်ကြားတယ်ဇန်မဲလောက်တော့ကြားတယ်ဟုတ်ကဲ့ပြန်ပြန်တက်ဟုတ်အဲ့လောက်ပဲအာမနေ့ကတော့ညှိတယ်မိမလို့အားလို့ညဖြစ်ရင်ဒီကောက်မလုပ်တော့မယ်သူ့ကိုမချောင်ခိုင်းသူရကြရင်ဩအာသူသူနဲ့လေအခါနားနဲ့မူယူထားပါနားနဲ့ကဟိုရတော့ရပြီသားဒါပေမဲ့အဖြစ်မထွက်သေးဘူးပေါ့နော်နောက်တစ်ခါရန်ဖြစ်ရင် तू ကကြတော့ထထိုင်အိမ်မောထွက်သွားခါကျ तू ကမီးလောင်ပြီ तू ကလေအရန်စိတ်ပူနေပြီအပြစ်မှာမလုပ်ပါနဲ့ပြန်ပြန်လာပါနော်မိမလေတခုခုလေပြန်လာပါမိမအားလေတယောက်တည်းဘယ်တော့မှပြေးမသွားဘူးเนาะတယောက်တည်းပြေးမသွားမယ်နဲ့အဲရန်တစ်တုံးကတော့တယောက်တည်းထွက်သွားပါဘောနော်အဲသူ့တခါအဲဆိုရင်မသွားရဘူးဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့သူထွက်သွားပြီးမယ်တဲ့အဲဆိုတော့နားလည်းမူရပါပြီနောက်တစ်ခါရန်ဖြစ်တဲ့ခါကျရင်သူ့မျက်စိရှေ့ရနေပြီးတော့ထွက်သွားလို့ပြောလာတဲ့အဲထွက်သွားပြီးမယ်တဲ့အဲပြီးသွားနားလည်းမူရပါရပါပြီးတော့ထက်ကထက်နဲ့သူထက်ဘယ်တော့သူကအမြဲတမ်းလိုက်ခဲ့ပြီးသူအားရဆိုအမြဲတမ်းလိုက်ခဲ့ပြီးပေါ့အမနေ့ရနေနေပေါ့နော်အမိဘအိမ်သွားမယ်လို့သူကဘောလုံးမကြည့်နေသူမလိုက်တော့ဒါပေမဲ့သူစိတ်မချဘူးတဲ့ဒါစိတ်မချဘူးတဲ့စိတ်မချတယ်ဘာမှဖြစ်ဘူးလို့သွားပါပဲဆိုပြီးသွားလိုက်ကောအာကိုယ့်ကိုကားမောင်းသွားလမ်းရောက်တဲ့ခါကျတော့သွားမှာမိဘအိမ်အာလမ်းမှာဟိုရှာသောင်းလက်ပတ်ကိုတွေ့တဲ့ခါကျတော့ဆင်းဝယ်တာအမခွေးကြိုက်တာထက်တော့ခွေးကြိုက်ွာမနေ့ရနေအာလမ်းပြီးခွေးကြိုက်ွာကြိုက်ွာအမသူ့ဖုန်းဆက်တဲ့ခါကျမှတွေ့တယ်မလားအာပို့ပြီးထွက်လို့မရတော့ပို့ဆိုတာအာတွေ့ရမလားဆူပါကြောက်နေတယ်နောက်ဆုံးမသွားတော့နဲ့အဲအခုခုဆိုဟုတ်စားဘူးကအတန်လေးတေးသေးလေးနဲ့ကိုကိုဘာညာအတန်ကြောင်းလဲကျွန်တော်မစုပါဘူးသူကဟိုသွားမှာဟိုပဲသွားမှာပဲဒါပေမဲ့သွားလမ်းကြုံကြီးဆင်းလိုက်တာကျွန်တော်အဲ့လိုမျိုးဆိုမကြိုက်ဘူးကျွန်တော်ငငယ်တည်းကဒီဆိုဒီဒီနေ့ဆိုဒီနေ့ဒါဆိုဒါပဲနော်အဲ့ဒါဟိုဟာပြောင်းလိုက်ကျွန်တော်အဆင်မပြေကြုံပြောလိုက်ရသဒနာပြည့်မနက်ကဟိုအလှူရှိတယ်ဆိုအလှူသွားတော့မှကျွန်တော်အလှူလောက်ကိုလုံးမယ်ဘာကြောင်းကြောင်းလဲမှမပြတ်ဘူးကဘာပြတ်သွားရင်တော့မသိကျွန်တော်အဲ့လိုမျိုးအဲ့လိုလူစားမျိုးသူကတိပြီးသားအဲ့လိုမျိုးဆိုဟိုကျွန်တော်ကျွန်တော်ကလည်းချိန်တာကြောင့်ကြားရတယ်အဲ့လိုမျိုးပေါ့ကိုကိုဗီဇာလေးပေါ့လေဆိုလို့ရှိအလူပဲလုံးဝနဲ့တွေ့ရထထသူကြိတ်ခိုက်နေတာကျွန်တော်လည်းမသိဘူးအဲ့တော့အဲ့တော့ကတော့နောက်တော့မှပြောပြတာကိုကိုလည်းကြားပြီးတယ်ဘာမလဲရှင်ပါဘာလဲရေးစားစကားပြောတာအရန်နောက်ကြတာပါညာဟုတ်လားလို့သိဘူးလို့ကျွန်တော်လည်းတွေ့ကြတယ်ပြောတယ်အဲ့လိုဇွန်လေးအရန်ကြိုက်တယ်အဲ့လိုမျိုးအော်အဲ့လိုအလိုမှာစတွေ့တော့အလိုထိုက်တို့ကတလားတစ်ခါအမြဲတမ်းအလိုလုပ်တဲ့ဟိုဘယ်လိုမှလဲ donation donation group လေးရှိရဲ့ဟာကြာအဲ့ဒီမှာ तू ကလာပြီးတော့လာကူလုပ်ပြီးတော့မစမ်းအိတ်တယ်စမ်းအိတ်တယ်ဘာညာနဲ့အဲ့လိုသူလုပ်ပြီးခါကြာဟောဒီကိုကြီးမစိုးဘူးလို့အဲ့လည်းမခိုက်ပါဘူးမခိုက်ပါအာဒီကိုကြီးမစိုးဘူးလို့အဲ့လည်းဟိုနောက်နေ့ကျတော့ तू ကဒီ तू ကအဲ့ဒီဟာကြာလောက်တာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အခုအချိန်ထိကိုလေตุ๊บอ่ะเอาลงมั้ยไอ้เอลไอ้ไอ้สาเอาลงมานะจ้ะไอ้โหแท้ๆหมู่เว้ยว่ะเนาะแท้ๆหมู่ตัวเอาลงได้หาจ้ะดิถ้าสมมุติว่าตูง่าก็ไจ้โดดีแท้เว้ยน่ะไม่เข้าล่ะวุโลตูตะแกอะดูสิทธิ์วินาโลเว้ยน่ะขึ้นมั้ยสมมุติว่าตัวก็ตุยได้ล่ะบ่เลยเนี่ยตูไจ้มล่ะแต่ตัวก็เลยไจ้เลยดิเราเปล่าน่ะแน่ๆจ้ะว่ะซอรี่เนาะตุยจริงก้าวเลยบ่เนาะอลูเนี่ยตุยอ่ะเซมเจ้าเปียเจ้าก็จ้ะรอโหบ่รู้เยอะอ่ะมั้ยจ้ะมิตรตาจ้ะว่ะมิตรตาเนี่ยแล้วจ้ะฉิดตัวแล้วตุ้มเบยบาเลยกูโก้เนี่ยบ่แม่นแหละจิบบ่ว่าบ่รู้จักอ่ะเยซัดบ่เนาะชื่อบ่ว่าเยซัดปาแก่จ๋าอะจ้องปาเลยรู้ตัวบ่เราก็เจอลูกจี้ก็เจออะจ้องปาจ๋าเลยจ้องปาได้เออจ้ะเราเบยก็อยู่อีซีซั่นนี้อมาไลน์ป่วยเลยเนาะตะหยอกจ้าอยู่มาตัวอ่ะอะไรเนี่ยเมย์อ่ะยอดจ้านี่ไม่อยากเลยกูอ่ะอะไรเนี่ยบ่ไปก็นั่นแหละบ่เปล่าอ่ะซีซั่นไม่ใช่ไอ้มันดูดาก็เอเซฟรีไดนี่มั้ยวะเนี่ยตูเนี่ยတွေ့တော့အကောင်လုံးอ่ะလမ်းကြောင်းတွေอ่ะပြောင်းပြီးတော့တက်တက်မမဖြစ်ပေါ့ကျွန်တော်တို့อ่ะဟိုကျွန်တော်စိတ်ထဲမှာမယူဘူးပေါ့เนาะမိမမယူလူမယူလို့ဆုံးဖြတ်လိုက်တူတယောက်ဒါပေမဲ့ตูเนี่ยတွေ့တော့ပြောင်းလဲပေါ့เนาะအရာတော့အဲ့သူချက်တယ်နောက်ပြီးတော့နေတော့ဆက်ဆက်တွေ့တော့တူးစမ်းတာမှာရဲ့ဟိုကျွန်တော်တို့อ่ะဟိုအရင်ရင်းနေတဲ့ခံစားမှုဘာကြီးလဲအဲ့ဒါဟုတ်တယ်ကိုရင်းเนี่ยမသိအော်ဟုတ်တယ်ตุ๊ดาดายินดีดีเหรอเออกูไม่เล่นเลยอะไรไม่ပြောဖြစ်တာวะเนาะเออตะแกรงน่ะตู้อถิเต้มั้ยဆိုရင်เนาะကိုယ့်ရဲ့အကြောင်းနေကိုအကုန်လုံးပြပြခါตู้อถิเต้มั้ยဆိုတော့ထင်သေးလောက်တယ်ဗောเนาะဒါပေမဲ့နောက်ပိုင်းကျတော့အရင်နောက်ပိုင်းကျတော့အထင်ကိုမကြည့်တော့အရင်ပုံပွင့်လင်းလင်းဖြစ်ပြီးတော့လေဟိုဘယ်လိုပြောမလဲตู้ตู้အပြင်ခဏထောက်ွားတယ်အမရာตู้အပြင်ခဏထောက်ွားပြန်လာတဲ့ခါကျတู้အဲ့အပြင်ထွက်တဲ့အချိန်မှာဖြစ်တဲ့ကိစ္စတွေအကုန်လုံးထထိုက်ကဟိုသူကပြောပြလို့ထထိုက်အကုန်တိပြီးပြီအဲ့တော့ပြောမယ်ဆိုကိုမမြင်ဘူးတဲ့သူတွေမမြင်ဘူးတဲ့သူတွေတိပြီးသူနောက်ကွယ်ကိုနောက်ကွယ်မှာသူတွေ့ဘူးတဲ့သူတွေအကုန်လုံးကကိုနဲ့ရှင်ရင်းပြီးသားဖြစ်နေရအဲ့အဲ့လိုမျိုးဖြစ်နေရအာအဲ့အဲ့လူတွေနဲ့တွေ့ပြီးပြီဆိုရင်အာဒီအကိုက
ဟိုဘယ်ဘယ်အိမ်မှာဘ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 ာလို့လာမလားသူနဲ့စကားပြောဘလို့ပြောခဲ့ရမလားအဲအဲ့လိုမျိုးကအစားအကုန်လုံးတည်တဲ့ခါကျအတူတူရာမှာလေဟဲ့အကုန်လုံးတည်နေရလားတမင်တော်ကလုံးယူပြီးတည်ရမဟုတ်သူကအဲ့လိုမျိုးပြောပြတယ်ထားရလဲအဲ့လိုမျိုးပြောပြတယ်ဟိုလမ်းကူးတာအစားဟဲ့ဘယ်နောက်ကဘလို့တွေ့ခဲ့တာအဲ့တရားဘလို့ဖြစ်တာအဲ့လိုမျိုးပြောတတ်တဲ့အကျင့်ရှိတဲ့ခါကျပါလေ Facebook ဆိုလဲအရင်တော့ဆိုရင်အဲ့ဒီဟို Facebook တရားသူ့ဖုန်းကိုကယူပြီးတော့သူ့ Facebook ကိုလိုက်တုံးတယ်တုံးတယ်ဆိုတာလဲဟိုဘသူနဲ့ဘာပြောထားတယ်ဘာမှမလုံးဝကြည့်ရမဟုတ်ဘူးကွာပြောလို့ပဲလိုက်ပြီးတော့ဟိုလိုက်တုံးနေတာအခုကျတော့လေ Facebook တစ်ခုနဲ့တစ်ခုကလေ swipe လုပ်လို့ရအောင်လို့တော့ကိုသူ့ account ကိုကိုယ်ထဲမှာထည့်ပေးထားအာတခါကျရင်လေအကောင့်လုံးချမှုမရှိဘူးတခါကျရင်သူ့ account သူ့နာမည်နဲ့တော့မျိုးစုံအောင်ဆိုတဲ့နာမည်နဲ့မနေ့တော့ကလေစကက်တွေတော့ဝယ်ပေးရသေးလားအမလည်းဒီစကက်လေးရလာသူ့ account နဲ့ကိုကိုလို့ဒီမှာစကက်တော့ဝယ်မိသွားပြီလို့မျိုးစုံအောင်ဆိုတဲ့ account နဲ့လို့ live ပါလေအာ live ကအမရတယ်။အော်ကိုမျိုးစောင်းရေဒီစကက်လေးရတော့မရတော့ပါ။အဲ့လိုလေကွာ။သူကကြားလျာပြီလား။အမေမလုပ်ပြန်ပြီ။တာသနာဘာလို့တာဆိုတော့ဒီတာလူပါရှင်နေပါ။ကျွန်တော်ပထမသူ့အကောင့်နေတယ်လား။တတူးတွေနေတယ်။ပထမအကောင့်ပါတယ်လား။တာလူပါရှင်နေတယ်လား။တခါကြရတယ်လေနောက်တစ်ခုရှိသေးတယ်။တခါကြရတယ်လေဟိုထက်ရလေထက်ဟိုဘာလဲဝိပီတာအင်ဂျီကိုဟို use engine တွေကိုပေါ့နော်ထက်ထက်ဝိပီသွားပြီးအဲ့ဒီအစားလေးကိုခါဝင်လေးတွေကိုရောင်းမယ်ပေါ့နော်။အဲ့ဒါကိုထက်ထက်ကပစ်တကူမှာတော့ပြောရတာသူအကောင့်ရင်းချင်တာ strip လောက်ပြီးတော့တပြောမိတာမေ့တာအမတို့ရေးတဲ့ကျမမွေးဖြစ်တော့တဲ့ခါဝင်လေးတွေကိုလည်းရောင်းမယ်နော်တဲ့နမေကပေါ်ကမြန်မာရေတော့ provide ရှိရအမျိုးသောအရာလုံးဝလွှဲနေရတော့နှခမ်းမွေးနေစောက်ကြဲနေတာလို့ပြောအဲ့ဒါဟာမိမလည်းလောက်ချလာကြမြေထူးတော့ရောင်းမယ်လို့ရောင်းဒါဒါပေမဲ့အောက်ကောင်ပြန်ပြီးပါဒါကျမယောက်ျားကောင်းနေရောင်းမိသွားတယ်ပေါ့နော်ကျမပြန်ရောင်းပါမယ်ဆိုတာထိုက်တိုက်အောင်ဆိုတဲ့နမေနဲ့အောက်မှာပြန်ရောင်းဒီတော့မှဟိုဒေါကရေးစရာတွေမောစရာတွေရောအကုန်လုံးအဲ့လိုနော်